အားလုံးပဲမင်္ဂလာပါခင်ဗျာခွင်းလန်း TV YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပြောပြပေးမယ့်အကြောင်းအရာကတော့အကျင့်ဆိုးကိုဖျောက်ဖျက်ရန်တင့်ကိုတင်လှည့်စားရမယ့်နည်းလမ်းများဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုမကြည့်ခင်မှာကျွန်တော်ရဲ့ခွင်းလန်း TV YouTube Channel လေးကို Like and Subscribe လေးလုပ်ပေးထားကြဖို့မမေ့ပါနဲ့အလောက်ခွင်မှာအတားအဆီးဖြစ်စေနိုင်သောအကျင့်ဆိုးတစ်ခုကျွန်တော်တို့မှာရှိပါတယ်ပေါင်းတင်ဆက်ဆံရေးဉာဏ်ဖြင်းခြင်းအချိန်ဆွဲခြင်းနီးပညာကျွမ်းကျင်စွာမကြိုးစားခြင်းပြောင်းလဲရန်ညှင်းဆန်တက်ခြင်းစသည်ဖြင့်အကျင့်ဆိုးတစ်ခုခုကြောင့်အလုတ်တလန်နှောင့်နှေးကြံ့ကြာရပါတယ်အကျင့်ဆိုးတွေကိုထိန်းချုပ်နိုင်ဖို့မိမိကိုယ်ကိုပြောင်းလဲလိုက်ခြင်းအပြင်စိတ်အနှောက်အယှက်ဖြစ်စရာများရန်မှဝေးရောင်ဆောင်ရွက်နိုင်ပါတယ်ဒါကြောင့်အကျင့်ဆိုးကိုဖျောက်ဖျက်နိုင်မဲ့နီလန်းကောင်းကိုလက်ဆောင်ပေးခြင်းပါတယ်နံပါတ်1အကွာအဝေးကိုထိန်းချုပ်ပါကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကရွေးချယ်မှုတွေအပေါ်အတိုင်းအတာတစ်ခုထိတက်ရောက်နေပါတယ်တကူတကလိုက်ရှာနေတာမျိုးမဟုတ်ပဲမြင်နေဆိုယုံမျှဖြင့်စားဖို့ကိုရွေးချယ်လိုက်တာမျိုးဖြစ်တတ်သလိုမြင်မြင်သမျှကဆွဲဆောင်နေတာဖြစ်ပါတယ်ဒီလှည့်စားချက်ကိုအသုံးပြုကကောင်းသောအရာမှန်သမျှတင့်အနီးနားမှာထားရှိခြင်းအပြင်အပြုတ်မှုပြောင်းလဲသွားနိုင်ပါတယ်ဥပမာအချိန်ဆွဲမှုကိုကျော်လွှားနိုင်ဖို့စိတ်နှောက်ယှက်ဖြစ်စေသောနေရာမှာထိုင်ခြင်းရှောင်ရှားရပါမယ်ဥပမာအချိန်ဆွဲမှုကိုကျော်လွှားနိုင်ဖို့စိတ်နှောက်ယှက်ဖြစ်စေသောနေရာမှာထိုင်ခြင်းရှောင်ရှားရပါမယ်နံပါတ်2မိတ်ဆွေပြောင်းလဲပါတင်တဲ့အတူရှိနေသူတွေကိုကြည်ချင်းအဖြစ်တင်ဘူးဆိုတာကိုပြောပြနိုင်ပါတယ်တင်ရဲ့တွေးခေါ်ခံစားပုံဝစ်စားပုံမှအစပြုကတင်ကြိုက်နှစ်သက်ရမုန်းရဟူသည်။အပေါ်တင်နဲ့ပေါင်းတင်သူများရဲ့တက်ရောက်မှုရှိနေပါတယ်ဒါကြောင့်အနှုတ်သဘောဆောင်သူများထံမှဝေးဝေးနေတင်ပြီးအပြုသဘောဆောင်အားပေးသူများနဲ့အချိန်ကုန်ဆုံးတင်ပါတယ်နံပါတ်3တင်ကိုတင်လေးချင်ပါအပြုမူပိုင်းကြာစင်းခြင်းကချွမ်းကျင်မှုကင်းမဲ့ခြင်းတဲ့စိတ်ပိုင်းဖြတ်မှုမရှိခြင်းကြောင့်လို့ယူဆတတ်ပါတယ်တကယ်တမ်းမှာဆွမ်းဆောင်ရည်နေပါသွားပြီလို့အထင်ရောက်ချိန်မှာတက်ကြွမှုလဲယောနေသွားပါတယ်။တင့်ရဲ့အမှုကျင့်ကိုပြောင်းလဲရန်ကြိုးစားချိန်မှာပုံစံတကျလေးကျင့်မှုတွေမှတစ်ဆင့်တက်ကြွမှုတိုးမြင့်ရပါမယ်။ဆွမ်းရည်တစ်ခုကိုချိန်ဖန်များစွာလေးကျင့်ပြီးချိန်မှာတက်တောင်တက်တာယုံကြည်မှုတိုးစေပါရယ်။နံပါတ်4ပုံစံပြောင်းပါ။ရွေးချယ်မှုတွေကိုပေါင်ကန့်ပြီးကွဲကွဲပြားပြားသတ်မှတ်ထားရပါမယ်။မဆောင်ရွက်နိုင်ဘူးဆိုတာထက်ဒါကိုမဆောင်ရွက်ဘူးဆိုတာအကျင့်ဆိုးတွေကိုပြက်ပြက်သားသားတွန်းလှန်ရမှာဖြစ်ပါရယ်။ရွေးချယ်မှုတွေကိုပုံဖော်တဲ့ပြင်ပအားတွေနဲ့ส่งတွေ့ရမှာကျွန်တော်တို့ကသတိမမူကြပါဘူး။ဒါကြောင့်လူသားတွေရဲ့လှည့်ပြားချက်ကိုအကျိုးရှိအောင်အသုံးချကအကျင့်ဆိုးတွေပယ်တတ်နိုင်မှုစူးစမ်းခြင်းအပြင်အောင်မြင်မှုရရှိစေမှာဖြစ်ပါတယ်။အခုလိုအဆုံးထိနားထောင်ကြည့်ရှုပေးခဲ့ကြတဲ့ခွင်းလန်း TV ရဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျ။နောက်ထပ်ဗီဒီယိုအသစ်အသစ်တွေတင်တဲ့အခါတွေ့ရှိအောင်လို့ကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပေးထားကြပါအောင်။အားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျ။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်။